โอเคทีนี้เราจะเนาะกล้องเลยกล้องเนี่ยซีเลจี้เนี่ยบลูทูธสปีกเกอร์จะลองรีวิวลงไปมาป่ะแต่ช้าเราไม่รู้มาแชร์ให้ทุกท่านได้ที่เมดเดิลตอนโซเร่ที่บลูทูธสปีกเกอร์จะลองรีวิวลงไปมาป่ะเนาะซีเลจี้เนี่ยส่วนตัวเนี่ยซีเลจี้เนาะมีมังงูเนี่ยตัวอะไรอย่างเงี้ยซีจี้อะป่ะเนาะดอลลาร์เนี่ยตัวแม่ส่วนเนี่ยกูจะกูลาไปใช่ไหมมีมังงูเนี่ยตัวแม่ส่วนเซตติ้งวุ้นเนี่ยเราต้องใช้เลยไหมป่ะเนาะส่วนที่กล้องบาร์
ီပေးထားတာပါဆိုတော့ဒီမာရှယ် Middleton တွေမဟုတ်ဘူးတခြား JBL speaker တွေရောဖုန်းတွေရော tablet တွေရောအကုန်လုံးကွန်ပျူတာတွေပါ laptop တွေပါသူစီမှာဝယ်လို့ရပါတယ်အဲ caption မှာလည်းကျွန်တော် tag တွေပေးထားပါတယ်အသေးစိတ်သိချင်တာပဲဖြစ်ဖြစ်ဝယ်ယူချင်တာပဲဖြစ်ဖြစ်အဲ tag တွေထားတဲ့ပေးမှာတော့ရောက်ပြီးတော့မိနေစုံစုံဝယ်လို့ရပါတယ်အရင်ဆုံးသူ့ရဲ့ဒီဇိုင်းပိုင်းအစပြောလိုက်အောင်ဒီကောင်ကျွန်တော်ပုံမှန်မြင်တွေ့နေကြ portable bluetooth speaker နဲ့ရှင်းလိုက်မယ်ဆိုရင် site ကနည်းနည်းလေးပိုကြီးရယ်ဆိုတာကိုသတိထားမိကြလိမ့်မယ်လို့ထင်တယ်။နောက်ဒီဇိုင်းပိုင်းကကျွန်တော်ဒီ rush ဖြစ်တဲ့ဘက်ကိုအသားပေးထားရပေါ့နော်အကျန်းခံတဲ့ဒီဇိုင်းဘက်ကိုအသားပေးထားတယ်။နောက်ဒီ overall design ပိုင်းကျွန်တော်အမြင်ရဆိုရင်ဒါသူ့ Marshall iconic design ဖြစ်တဲ့ဒီ guitar amp တွေရဲ့ design ကိုပဲသူ inspire ယူပြီးတော့ design ထပ်လုပ်ထားရလို့ထင်တယ်။အပေါ်ဘက်မှာဒီတုံးပေးထားရဒီ leather texture ကတော်တော်လေးအီလေးနဲ့ gain လို့အရန်ကောင်းတယ်ဗျာဆိုတော့ကြည့်လိုက်တာနဲ့ဒီကောင်ကမြင်တဲ့အမြင်မှာလဲ premium sound နဲ့ gain လိုက်တာနဲ့ hand feeling ကလဲ premium sound နဲ့ဘက်ကိုတိတိတတလေးသွားထားတယ်ပြီးတော့ဒီကောင်ရဲ့အပေါ်ဘက်မှာဆိုရင်ဒီ knob တစ်ခုပါမယ်ပေါ့နော်ဒါပေမဲ့ဒီ knob ကကျွန်တော်လှဲလို့ရတဲ့ပုံစံနဲ့သွားထားတာမဟုတ်ဘဲနဲ့နှိမ့်လို့ရတဲ့ button ပုံစံနဲ့သွားထားတာဆိုတော့ဒီကောင်မှာဘာတွေသုံးလို့ရမလဲဆိုတော့ကျွန်တော် volume အတိုးကျယ်လုပ်လို့ရမယ်တခြင်းအဲနောက်ကိုသွားတာရှေ့ကိုသွားတာကြော်တာလုပ်လို့ရမယ်ဒီဘက်မှာကျတော့ကျွန်တော်ဒီခလုတ်လေးနှစ်ခုပါတယ်တစ်ခုကကျတော့ကျွန်တော်ဒီ base တွေ treble တွေချိန်လို့ရတဲ့ခလုတ်ပေါ့နော် base အဲတစ်ခုကကျတော့ base ကိုချိန်လို့ရတဲ့ခလုတ်နောက်တစ်ခုကကျွန်တော် treble ကိုချိန်လို့ရတဲ့ခလုတ်နောက်ဒီဘက်မှာခလုတ်နှစ်ခုပါသေးတယ်အဲ့ဒါဒီဘက်ကအောက်ကကျွန်တော်ဒီ battery indicator ပေါ့နော် battery ဘယ်လောက်ကျန်လဲကြည့်လို့ရတဲ့ခလုတ်နောက်ထပ်ခလုတ်တစ်ခုကကျတော့ကျွန်တော်ဒီ bluetooth connect လုပ်ဖို့အတွက်ခလုတ်ပြီးတော့ကျွန်တော် port တွေအနေနဲ့ဆိုရင်ဒီနောက်ဘက်မှာ charging in out လုပ်လို့ရတဲ့ port တစ်ခုပါမယ်ဒီကောင်ကနေပြီးကျွန်တော်အသွင်းလို့ရမယ်ဒီကောင်ကဘယ် power bank အနေနဲ့ပြန်ပြောအပြန်ထုတ်လို့ရတဲ့ port တစ်ခုပါမယ်နောက်ပြီးကျွန်တော် auxiliary port တစ်ခုပါမယ်ပြီးတော့သူ့ရဲ့ဒီ carrier strap တွေကလည်းမစိုးဘူးကျွန်တော်ကင်ရတာတော်တော်လေးလက်နာမှာပြမှာစိတ်မပူပါဘူးနောက်အဲ့အပြင်ကျွန်တော်ပြုတ်ကြမှာပါစိတ်မပူရတဲ့ပုံစံကိုတူသွားထားတယ်ပေါ့နော်ဒီကောင်မှာကျွန်တော်တစ်ခုလေးပဲ complaint တက်เสียရရှိတယ်အဲ့ဒီအပေါ်ဘက်က favorite ဒီ leather ဒီအသားပေါ့နော်သူကတော့ဘာလို့ခေါ်လဲမသိဘူးအဲ့ဒီ leather texture ကအပေါ်မှာဖုံးတင်လွယ်တာပေါ့နော်ကြကျွန်တော်ဒီတိုင်းဟိုတမနလောက်ထားလိုက်ပြီဆိုရင်ဒီပုံမှာဖုံဖုံလေးတက်နေအောင်မြင်ရတယ်ဖုံကက်လွယ်တယ်ပေါ့ဗျာပြောရမှဆိုရင်ဒါပေမဲ့ကျွန်တော်ဒီကောင် IP67 water and dust resistant ပါတယ်တော့ကျွန်တော်ဖုံတက်ရင်လည်းရေးစေချပါညာလုတ်ပစ်လို့ရတယ်ဆိုတော့တိတ်တော့အေးမကြည့်ပါဘူးအဲ့ဒါအဲ့တော့ battery life အနေနဲ့ဆိုရင်ကျွန်တော်အားပြည့်သွင်းထားမှဆိုရင်ဒီကောင်က90ဇက်တိုက်နားထောင်လို့ရမယ်အဲလောလောနဲ့ကျွန်တော်တို့ဒီဟိုမီးပြတ်မှာပါညာစိတ်ပူတဲ့အချိန်မှာမိနစ်20လောက်ပဲအသုံးမဲ့ဆိုရင်ဒီကောင်က2နာရီလောက်နားထောင်လို့ရမယ်တခုရှိတာကကျွန်တော်ဒီကောင်ကိုဆန်းထားတာကကျွန်တော် default volume ပေါ့နော်ဒီ middle default အကုန်လုံးထားပြီးတော့ဆန်းထားတာဖြစ်တဲ့အတွက်အဲကျွန်တော်တကယ်ယူပြီးတော့အတန်အဆုံးထိတင်ပြီးနားထောင်မှဆိုရင်ဒီထက်လည်းအာကုန်တာပုံမြန်နိုင်တယ်လို့အတန်အဆုံးထိညော့ပြီးတော့ဟိုတုံးတော့ပဲနားထောင်မှဆိုရင်လည်းဒီထက်အပူခံကောင်းခံလိမ့်မယ်ပြီးတော့သူ့ရဲ့ weight က4ပေါင်ရှိမယ်ဗျာတကယ်တော့ကျွန်တော် bluetooth speaker တလုံးအနေနဲ့ဆိုရင်သူ့ရဲ့အမြင်ပေါ့နော် site ကတော်တော်လေးကြည့်ရဆိုတော့ဟိုအမြင်ထက်ဆိုရင်ဒီကောင်ကိုကန်လိုက်ရတာတည်သွားတာပို့ပြီးတော့ပေါ့ပြီးတော့ design ဘက်ကိုပဲကျွန်တော်ဒီ design နဲ့ဆက်သွားမယ်ဆိုရင်သူအရှိတ်ဘက်မှာ criss cross pattern ပေါ့နော်ဒီ pattern ကိုသွားတုံးထားတယ်နောက်ဘက်မှာကျတော့ကျွန်တော်ဒီ repeating dot pattern ကိုတုံးထားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အထင်ပြောမယ်ဆိုရင်ဒါ front and ဒီ back ကိုကျွန်တော် left and right stereo ပုံစံသူခွဲချလိုက်တာအဲ့လိုခွဲဖို့အတွက်ဒီအထဲမှာကျွန်တော် 15 watt woofer နှလုံး 10 watt tweeter နှလုံးအပြင်ကျွန်တော် passive radiator ပါထည့်ပေးထားရပေါ့နော်ဒီ tube ထဲမှာအကုန်လုံးပေါင်းထည့်ပေးလိုက်တယ်အဲ့လိုပေါင်းထည့်ပေးလိုက်တဲ့အခါကျတော့ကျွန်တော်ဒီ pop up လည်းအတန်ထွက်လို့ရသွားပြီဗျာအဲ့အတွက်ကြောင့်တကယ်ဒီ 360 multi direction နဲ့ audio output ရသွားတယ်ပြီးတော့ output အနေနဲ့ဆိုရင်ကျွန်တော် 50Hz ကနေ 20,000Hz ထိထွက်တယ်ဆိုတော့ဒါ frequency တော်တော်ကြီး coverage ဖြစ်တဲ့အထက်မှာပါတယ်မကြိုက်တာလေးရှိလားဆိုရင်တော့ရှိတယ်သူ့မှာ bluetooth 5.1 ကိုပဲသုံးပေးထားတာဒါ audio ဘက်ကို affected တော့တော့မဖြစ်ဘူးတော်တော်လေးကျွန်တော် bluetooth 5.1 ဆိုတာခက်နည်းနည်းလေးတော့နောက်ကျသွားပြီလို့ပြောလို့ရတယ်အဲ့ဒီချက်ကနောက်တစ်ချက်ကကျွန်တော်ဒီ code အနေနဲ့ဆိုရင် APTH တို့ AA0 ကို support မလုပ်ထားဘူး SPC ကိုပဲသူတမျိုးတည်းကိုပဲ support လုပ်ပေးထားတယ်ဒါကတော့အရင် complaint တက်စရာတော့မရှိဘူးမပေါဘူးဆိုတော့တည်တင်တယ်နောက်ဆုံးတစ်ချက်အနေနဲ့တော့ကျွန်တော်ဒီလောက်ဈေးတန်းဖြစ်သွားပြီဆိုရင် speaker phone function ပေါ့နော်ဒီ speaker နေပြီးတော့ကျွန်တော် direct phone ပြောလို့မရတဲ့ရတဲ့ function မပါလာဘူးအဲ့ဒါလေးတော့ကျွန်တော်တိတ်မကြိုက်တဲ့အချက်လေးပေါ့နော်သူနဲ့ချိန်သွင်းရတဲ့ app တွေကတော့ရိုးရှင်းနေတယ်ဗျာကျွန်တော်ဒီ Marshall app ထဲမှာဆိုရင်အပေါ်ဆုံးမှာဒီ Bluetooth speaker ပုံစံလေးပါလာမယ်နောက်ပြီးတော့အောက်မှာ battery percentage ပါလာမယ်အဲဒီအောက်မှာဆိုရင်ကျွန်တော် equalizer ချိန်တာပေါ့နော်ဒါကတော့ physical pattern မှာပါလာရဲကျွန်တော် bass net treble နှစ်မျိုးကိုပဲချိန်လို့ရမယ်နောက်အဲဒီအောက်ထပ်ပါကျွန်တော်ဒီ stack mode ဆိုတာပါလာတယ်အဲ stack mode ကတော့ဒါ Bluetooth speaker နှလုံးဖြစ်နှလုံးထပ်ပို့ရဲဒီ multi device connect လုပ်တဲ့ app ပေါ့နော်ဆိုတော့သူ့ရဲ့ app ကတော့ဟို UI အစားလုံးဝရိုးရိုးရှင်းရှင်းပဲ function တော့တိတ်မစုံ
error အရေးကြီးတဲ့အပိုင်းကိုရောက်လာပြီဒီကောင်းရဲ့အတန်ထွက် quality ကဘယ်လိုရှိမလဲပေါ့နော်ဆိုတော့သူ့ကိုကျွန်တော်ဆန်းထားတဲ့အချိန်မှာသူ့ရဲ့ base trigger တွေအကုန်လုံးကျွန်တော် default အနေထားနဲ့ပဲဆန်းထားတယ်နောက်ပြီးတော့ volume ကိုကျွန်တော်နည်းနည်းလေးကစားရတယ်ပေါ့နော်အဲဒီနေရာမှာကျွန်တော်ကြိုက်တာကဒီဟို Marshall Middleton ကဟို base trigger ဘာမှသိပြီးတော့ကစားဖို့မလိုဘူးဗျာသူ့ရဲ့ default setting ကကျွန်တော် music genre တော်တော်များများနဲ့ light တယ်ဆိုတဲ့တစ်ချက်ကိုတော့ကျွန်တော်တော်တော်လေးသဘောကျတယ်အဲ့တော့ဒီကောင်နဲ့ကျွန်တော်ပထမဆုံးစပြီးဆန်းတဲ့တခြင်းကကွင်းရဲ့ဘိုဟီးမန်ရက်ဆိုဒီပေါ့နော်အဲ့တခြင်းကိုကျွန်တော်စပြီးဆန်းပြတယ်။ဘာကြောင့်ကျွန်တော်အဲ့တခြင်းကိုရွေးရလဲဆိုတော့ဒီ vocal layers အများကြီးပါတဲ့အချက်ရယ်နောက်ပြီးတော့ဒီ instrument တွေတော်တော်လေးစုံစုံလင်လင်တုံးထားတဲ့အချက်ကြောင့်ကျွန်တော်အဲ့တခြင်းကိုရွေးလိုက်တာပေါ့နော်။ရွေးပြီးတော့ကျွန်တော်ဆန်းတဲ့တောင်ကြည့်တော့ဘာတွားတွေ့လဲဆိုတော့3မိနစ်နဲ့60စက္ကန့်လောက်မှာ vocal layers အများကြီးခွဲသွားတယ်အဲ့တခြင်းမှာပေါ့နော်။ခွဲသွားတဲ့အချိန်မှာကျွန်တော်ဒီ lower frequency ဖြစ်တဲ့ဒီ vocal layers ကိုပါကျွန်တော်ဖမ်းပြီးတော့ရလိုက်တယ်ပေါ့နော်။အဲ့တခြင်းကတော့ mic တယ်။ဒါပေမဲ့ဟို၄မိနစ်နဲ့၈၀စက္ကန့်လောက်မှာကျတော့ကျွန်တော်ဒီဟို 100% အပြည့်စုံနားထောင်အောင်ပါเนาะအဲ့ချိန်မှာတခြင်းရဲ့တန်ပိုကလည်းတက်သွားတယ် instrument ရဲ့အဆောင်ကလည်းဝင်လာတယ်အဓိကကတော့အဲ့ချိန်မှာ speaker quality ကောင်းကောင်းလေးဆိုရင် clarity ဖြစ်ဖို့တော်တော်လေးခက်လိမ့်မယ်ဒီကောက်မှာ clarity ရောတော်တော်လေးကောင်းတယ်ဒါပေမဲ့ bass ကနည်းနည်းလေး 75% လောက်ပဲ coverage ဖြစ်သွားတယ်ပေါ့เนาะအဲ့ဒါသူ့မှာပါလာတဲ့ဒီ DSP ကြောင့်ဖြစ်လိမ့်မယ်ထင်တယ် digital signal processing ပေါ့เนาะဒီကောက်က bass ကို cut out လုပ်လိုက်တယ်အဲ့ချိန်မှာ bass ကကျွန်တော် 75% လောက်ပဲရရလို့ပြောလို့ရတယ်ဘာပြောပြောပေါ့เนาะကျွန်တော် overall ဒီ queen ရဲ့ volume rhapsody တခြင်းကိုဒီကောက်မှာဆန်းရတော့ဆိုရင်တော့တော်တော်လေးကျွန်တော်တော့ဆိုရင် 80% လောက်ဒီစိတ်ကျင်နေဖို့ကောင်းတယ်နောက်ထပ်ကျွန်တော်ဆန္ဒထောင်ဖြစ်တဲ့တခြင်းကဒီ video hack နေရှင်တဲ့ Ethan ပေါ့နော်အဲတခြင်းကလည်းပြောစရာမလိုဘူးဗျာဒီ instrument အစုံသုံးထားတဲ့အပြင်ကိုသူ့ရဲ့တချို့နေရာလေးမှာဒီ tempo တက်သွားတဲ့အချိန်မှာ noise ပုံစံဖြစ်သွားတဲ့ဟာမျိုးလေးကဒီကောက်မှာ blocky clarity ကောင်းလဲသိကျင်လို့ကျွန်တော်ဆန်းလိုက်တာအဲ့လိုဆန်းလိုက်တဲ့အခါမှာကျွန်တော်ဒီ instrument တွေသွားတတိထားမိတာကဒီကောင်က sub bass တွေကိုတိတ်မလိုက်နိုင်ဘူးပေါ့နော်ဟိုတောက်လျှောက် intro မှာသူ bass တွေသွားလာတဲ့အချိန်မှာ sub bass ကတိတ်မလိုက်နိုင်တာမျိုးလေးသတိထားမိတယ်။2မိနစ်နဲ့40စက္ကန့်လောက်မှာ instrument တော်တော်လေးဆုံးသွားတယ်။အဲ့ဒီအချိန်မှာကျတော့သူ့ရဲ့ clarity ကတော်တော်လေးကောင်းနေသေးတယ်။ဒါပေမဲ့အဲ့ထက်ကျွန်တော်3မိနစ်နဲ့14စက္ကန့်လောက်ရောက်သွားတဲ့အချိန်မှာကျတော့ဒီ clarity နည်းနည်းလေးပျောက်သွားတယ်ပေါ့နော်။ clarity နည်းနည်းပျောက်သွားတယ်ဆိုတာတချို့ string တန်လေးပေါ့နော်ဒီ guitar တန်မျိုးလေးကို bass ကဖုံးလိုက်တဲ့ဟာမျိုးလေးပါကျွန်တော်သွားပြီးတော့ဖမ်းရတယ်ပေါ့နော်။ဘာပြောပြပါဒီ overall ဒီတခြင်းတဲ့ပုံကိုကျွန်တော်ဒီကောင်းတဲ့ဆန်းထားထောင်ကြရတဲ့ experience ကတော့ကျွန်တော်တို့ဆိုရင်တော်တော်ကြီးကိုသဘောကျဖို့ကောင်းတဲ့အထက်မှာပါတယ်။နောက်ပြီးတော့ဒီကောင်ကကျွန်တော်တို့ဟိုဘယ်လိုပြောရမလဲ music genre အစုံနဲ့သူ့ရဲ့ default setting နဲ့အရန်လိုက်တယ်။ဒါပေမဲ့ rock music ဆိုရင်တော့ဒီကောင်ကပို့ပြီးတော့ mic တယ်။ဆိုတော့ overall ကျွန်တော်ဒီ bluetooth speaker နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲဆိုတော့ဒီ technical ပိုင်းနဲ့ပတ်သက်ပြီးတော့တချို့ specification ပိုင်းတွေမှာအားနေတာအတွေ့ရင်တကယ် audio quality ပိုင်းတွေဘာညာပိုင်းတွေမှာအများကြီးပြောစရာမလိုဘူး။သူ့ဈေးတန်းဝင်ချိန်မှာတော်လေးကိုဟို premium sound နဲ့ bluetooth speaker တလုံးလို့ပဲပြောရင်ကျွန်တော်ရဲ့ video အစုံလေးကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဗျ။